first time ပေါ့ဒီမဟာကျွန်တော်လောင်ကောမှာတော်တော်လေးလာပြင်းနေပေါ့ဂရုဓမခါတော်နေမှာအနေစားတင်တာပေါ့လာပြင်းနေလာပြင်းနေတဲ့လူတော်ဆိုအခုဆိုရင်9နှစ်ကျော်6နှစ်လောက်ရှိပေါ့ထိုင်းမှာမရဖရားလေးကိုနေကစားတန်ငါအပ850နဲ့နေကစားထက်တင်ရတယ်အရန်ပျော်တယ်အထီးကရနေရာလေးတစ်ခုမှာမြန်မာတန်ငါတော်တွေအများကြီးပဲအဲ့ဒါမြင်ရတော့လဲအမဝမ်းသာတယ်တကဘာလုံးဆိုင်ရာနဲ့ပတ်သက်နေတဲ့တက္ကသိုလ်ဖြစ်တဲ့အပြင်ဘုံဘုံတွေအတွက်လည်းအများကြီးအကောင်းတဲ့နေရာလို့ကျွန်တော်မြင်ပါတယ်ခင်ဗျာတော်တော်လေးလာပြင်းနေပေါ့ဂရုဓမခါတော်နေမှာအနေစားတင်တာပေါ့လာပြင်းနေလာပြင်းနေတဲ့လူတော်ဆိုအခုဆိုရင်9နှစ်ကျော်6နှစ်လောက်ရှိပေါ့အခုတော့ဒီနေ့ကတော့ first time ပေါ့ဒီမှာကျွန်တော်လောင်ကောမှာဦးစင်းတို့တင်ကမြန်မာတင်ကလည်းတော်တော်များတာပေါ့မြန်မာတင်ကပါ6ကျော်လောက်ရှိတယ်ကျွန်တဲ့ဘုန်းကြီးတွေကတော့လာအိုတို့တီဘဲတို့ကမ်ဘောဒီးယားတို့အိန္ဒိယတို့ဘင်္ဂလားဒေ့ရှ်တို့now ဒီဗီယက်နမ်တို့ပေါ့နော်နောက်ကိုရီးယားလည်းပါတယ်ဆိုစားတဲ့ညဘုန်းကြီးတို့ဒီလိုမျိုးတသံနဲ့တပြိုင်နဲ့ပေါ့နော်ဦးစင်းတို့နေကစားတယ်ဒီနေ့ဆိုတော်တော်လေးကိုဟိုလာပြင်းနေဂရုတမဒီတော်တော်လေးလာပြင်းနေဂရုတမအခါတော်နေ့မှာဒီလိုမျိုးကြားသိရတာမြင်ရတာကိုအမတမဝန်သာဝန်သာပီတိဖြစ်တာဒီနေ့ကဒါဗုဒ္ဓတက္ကသိုလ်ပေါ့နော်ထိုင်းနိုင်ငံရဲ့ဗုဒ္ဓတက္ကသိုလ်မှာတန်ခါအပား850စွန့်ဆန်စိန်လောင်းနဲ့နောက်ပြီးတော့သူပိတ်ဘာညာပေါ့နော်မြတ်စွာဘုရားရဲ့ဓာတ်တော်ဟိုဟာပေါ့ရှာတော်ဓာတ်အသွေးတော်အသားတော်ဓာတ်ယဟန္တာဓာတ်တွေနဲ့မြတ်စွာဘုရားလူတော်ပြည့်ဖရာအကုန်လုံးကိုဒါတန်ခါတော်တွေဝိုင်းပြီးတော့ဒါပိတ်ပဋ္ဌာန်းနေလဲရွတ်ဖတ်ပူဇော်တယ်ထိုင်းမှာမရဘုရားလေးကိုနေကစားတန်ခါအပား850နဲ့နေကစားထက်တင်ရတယ်နောက်ပြီးတော့ဘုရားလေးကလည်းမရဘုရားလေးကလည်းအမြဲတမ်းအဲ့လိုမျိုးနေကစားအကြီးကျယ်ပွဲတွေနဲ့နေကစားတင်ရတဲ့အခါကျတော့လေအမကလေအရန်ပျော်တယ်။နောက်ပြီးတော့လေဒီထိုင်းမှာဒီလိုဗုဒ္ဓတက္ကသိုလ်ပေါ့နော်ဒါသာသနာနဲ့ဗုဒ္ဓဘာသာအနေနဲ့ပြောမယ်ဆိုရင်နည်းနည်းကြီးကြီးမားမားနေရာတစ်ခုပေါ့အထီးကရနေရာလေးတစ်ခုမှာမြတ်စွာဘုရားရဲ့ဒီသားတော်တွေဒီမှာဆိုမြန်မာတွေအများကြီးပဲပေါ့နော်မြန်မာတန်ခါတော်တွေအများကြီးပဲအဲ့ဒါကိုမြင်ရတော့လေအမဝမ်းသာတယ်။မဟာကျူလာဗုဒ္ဓတက္ကသိုလ်ကိုကျွန်တော်တန်ခါအပား850အပြင်တခြားဟိုအလူတန်းနေအများကြီးလုပ်ဖို့ရှိရဲဆိုတော့ ਨੇ အဲ့လိုကျွန်တော်လာတက်ဖြစ်တာပါခင်ဗျာအဲကျွန်တော်ဒီအကြောင်းကိုပြီးခဲ့တဲ့တစ်ခေါက်တုန်းကလည်းကျွန်တော်ဆက်ရှိမှဆရာတော်နဲ့ကျွန်တော်အတူတူအလူလာလုပ်ဖို့ပါတယ်ဟိုဒီမှာကကြတော့ဖုံးဖုံးတွေအတွက်ကအများကြီးဟိုအထောက်အကူဖြစ်စေတယ်အဖုံးဖုံးတွေအတွက်သာမကကျွန်တော်တို့လူငယ်တွေပေါ့နော်လူငယ်တွေလည်းဒီမှာတက်ကတူတက်နေရဲ့အစားတင်နေရဲ့သူလူငယ်တွေအများကြီးပါဘာလို့လဲဆိုတော့ဒီမှာကကြတော့ပညာရေးအတွက်လည်းအများကြီးဟိုပြောမယ်ဆိုလို့ရှိရင်ပတ်စံလည်းအကုန်ကျတက်တာတယ်တကယ်လည်းပညာတက်အောင်ဒီကလက်မှတ်လည်းရတဲ့အခါကြလို့ရှိရင် certificate တွေပွဲတွေရလို့ရှိရင်လည်းအများကြီးအကျုံးဝင်တယ်ပေါ့နော်ဟိုရိုးရိုးတက်ကတူမဟုတ်ဘူးဟိုတက္ကပါလုံးဆိုင်ရာနဲ့ပတ်သက်နေတဲ့တက်ကတူဖြစ်တဲ့အပြင်အများကြီးပညာလိုချင်တဲ့လူတွေအတွက်ရောအများကြီးအဆင်ပြေတယ်ငွေကြေးအဖြစ်လည်းအများကြီးကုန်ကျမှုနည်းနည်းတယ်ပေါ့နော်အဲ့လိုဆိုပုံပုံတွေအတွက်လည်းအများကြီးဟိုကောင်းတဲ့နေရာလို့ကျွန်တော်မြင်ပါတယ်ခင်ဗျာစွန်စင်လောင်းတော့ဦးစင်တို့မြန်မာရိုးရာဒလေပေါ့စွန်စင်လောင်းတာပေါ့ဆိုတော့ဒီနေ့ဒီထိုင်းအဓိကဘူရှုပ်တယ်ထိုင်းတနိုင်ငံလုံးရဲ့ရေဘလောင်းတန်တဲ့ចောင်းចောင်းကြီးတို့နောက်ပြီးတော့တိုင်းမုံတို့ပေါ့လေအဲနောက်ပြီးတော့ဒီအခုလက်ရှိဘီယန်ရဲ့ဖောင်ဒေးရှင်းဟိုအမပေါ့နော်အမဖောင်ဒေးရှင်းကလည်းလာလူတယ်အကောလုံးကဥစဉ်ဒီမှာဘက်ဒီလူတန်းမုံအကောလုံးကဘက်6သိန်းကျော်9သိန်းလောက်ကုန်မှာပေါ့လေကျွန်တော်တို့မိသားစုကတော့ဒီနေ့ကတော့ကျွန်တော်တို့ကဟိုမှာဟိုဟိုမာမာထုတ်တွေရဲ့နောက်ပြီးတော့ဒီကော်ဖီထုတ်တွေရဲ့နောက်ပြီးတော့ငွေဒီဒီဝတ်ထုအနေကတော့ကျွန်တော်တို့ကဒီဒီစာအိတ်ထဲမှာထည့်ပြီးတော့ဝတ်ထုငွေလေးကပ်နေပါတယ်ခင်ဗျလူတန်းရတဲ့ကျွန်တော်တို့အတွက်ကတော့ကျွန်တော်တို့ဗုဒ္ဓဘာသာဒီထဲမှာကတူပေါ်နိုင်အောင်အတွက်ပေါ့လေဒီမှာရှိတဲ့ရဟန်းသံဃာတော်တွေကလည်းဒီမှာကြောင်းသားတွေဆိုတော့ဒီဟာကြက်တင်မှုတွေလည်းရှိတာပေါ့နော်အခက်ခဲမျိုးစုံကိုကိုတွေရဲ့ဒီအထောက်အကူတစ်ခုခုပေါ့နော်ရရှိနိုင်အောင်အတွက်ကျွန်တော်တို့ကဒီဆိုင်ရဲ့စားသုံးတွေရဲ့ဒီဟာစေတနာကျွန်တော်တို့ရဲ့เนาะပေါင်းစပ်ပြီးတော့ပေါ့ဒီလိုမျိုးလာလှူဒန်းရတာဖြစ်ပါတယ်ကျွန်တော်တို့လှူဒန်းတာနင်းနေလေးဆိုပေမဲ့တကယ့်ကိုဒီတကယ့်ကိုလိုအပ်တဲ့ယဟန်တန်ဃာတို့တွေအတွက်တော့အထောက်အကူတစ်ခုတော့ဖြစ်လိမ့်မယ်လို့တော့
ကျွန်တော်တို့ယူဆပါတယ်လို့เนาะဒီကဒီဘွဲမှာဒီအခမ်းအနားစီစဉ်နေပါရတဲ့ပေါ့နော်ကျွန်တော်က MCA လုပ်လုပ်နေဖြစ်တဲ့အတွက်အခမ်းအနားမှုဖြစ်လာရောက်ပါဝင်လူတိုင်းရင်းနဲ့နေပွဲတော့တက်ဖြစ်တာပါခင်ဗျာအခုလို့ကုသိုလ်ဘာသာရေးပွဲလေးကိုကိုယ်နဲ့ကိုကြပေါင်းခွင့်ရတဲ့အရင်မှဝမ်းသာတယ်ဒီထဲမှာတကယ်တမ်းပီကြည်နူးတယ်ဒီချူလာလောင်ကောမှာရှိတဲ့ဒီစာတင်ကြားနေရဟန်းတန်ဃာတော်တွေရဲ့နေပုံတန်ပုံသွားဖို့လာဖို့ပြီးစာတင်ကြားဖုန်တွေကိုလည်းတပါးလေးလာခွင့်ရတဲ့ဘုဒ္ဓတရားကြီးမှအများကြီးရပါတယ်ခင်ဗျာဥစဉ်ရေပေးပေါ့အခုထိုင်းနိုင်ငံမှာရှင်းမိုင်ရှင်းရိုင်းမှာလည်းရေပေးမှာလည်းဥစဉ်လူလိုက်တဲ့ထိုင်းဒီမာချွန်တော်လောကဒုပရှုပ်ပေါ့လေထိုင်းသင်္ဃာကောင်စီအတွင်းမှုရဆာဒရာဇာမုန်နီစီမှာလည်းရေပေးဒုက္ခစီတွေအတွက်လူလိုက်တဲ့လေမင်းကလည်းရခိုင်အသံအဖွဲ့ဒီမာချွန်တော်လောကမှာရှိတဲ့ရခိုင်သင်္ဃာတော်တွေအဖွဲ့ကိုလည်းရေပေးဒုက္ခစီတွေအတွက်လူလိုက်တဲ့ငွေနောက်ပြီးတော့မြန်မာဘုန်းကြီးတွေပေါ့မြန်မာဘုန်းကြီးတွေကလည်းရေပေးဒုက္ခစီအတွက်သူတို့အလူငွေကောက်နေကြတာပေါ့တနေ့တလောက်ပေါ့လေဦးစင်းလည်းတနေ့တစ်ပိုင်းပေါ့နေ့တလောက်ရေပေးဒုက္ခစီအတွက်ပါဦးစင်းဟိုနိုင်ငံအတွက်ပေါ့နော်ဟိုဦးစင်းတို့နိုင်ငံမှာရေပေးဒုက္ခတော့နေပြည်တော်တို့ပြည်မနာတို့ပေါ့နော်ရမင်းသိန်းတို့နောက်အင်းလီတို့အင်းလီကလော်ဟေဟိုအဲ့ဘက်တော်တော်အပျက်စီးတယ်များတာပေါ့အာဒါတွေလည်းဟိုမြင်ရတော့သဘာဝဘေးဒဏ်ပေါ့လေဦးစင်းတို့နိုင်ငံမှာအဲ့အတွက်လည်းဦးစင်းတက်နေသလားလူတက်လိုက်ပါတယ်အဲတော်တလင်းလာပြင်းနေအခုတို့ group တမခါတော့နေမှာအာတိုင်းသူပြည်သားကဘာသူကဘာသားအပေါင်းညီညီချင်းချင်းနဲ့အပြေဝန်ကြီးကတော့ပြပြဝါရှိပါစေလို့ဦးစင်းစုတော်မေတ္တာပို့တာပါတယ် MC ကနေ